ဒီလောကမယုံနိုင်သေးဘူးဒါသမားနဲ့ရောင်ရဲတင်းနေပြီးတော့ဒီအလုပ်ကိုပဲဆက်ပြီးတော့လုပ်နေတာ ဒီဘောရုပ်ရှင်တွေကလည်းအရင်တော့ဆိုရင်တော့ဥရောမအားအောင်ရရပါတယ်နော်ဟိုရုပ်ရှင်ကြီးရောနောက်ဗီဒီယိုခေတ်ဖြစ်လာပြန်တော့လဲဗီဒီယိုပါဆိုတော့ကားတွေအများကြီးတော်တော်ရရပါတယ်အခုချိန်ကြတော့ဗီဒီယိုလုပ်ငန်းတွေကလည်းနည်းနည်းဟိုချိုးရင်းသွားကြတယ်နော်အားနည်းသွားကြတယ်ရက်ကူးကြီးတွေနည်းနည်းအဆင်မပြေကြတော့ဘူးဗီဒီယိုလုပ်ငန်းလေးတွေအဲ့တော့ကားကြီးလောက်ပဲရှိကြတော့တယ်လေ ကိုင်းလောက်ရှိတဲ့ခါကျတော့တချို့ကလည်းဥရောအသက်အရွယ်ကြီးပြီလုံနိုင်တော့မှာမဟုတ်ဘူးဆိုပြီးတော့ဟိုအထင်နဲ့ပေါ့လေအဲ့လိုမသုံးပြောတဲ့လူတွေလည်းရှိတယ်အဲ့တချို့ကသိတဲ့လူတွေကျတော့လည်းဟာဒီချိန်လေးဥစုံပိုင်းရရိုက်လို့ရသေးတယ်လူကြီးခန်းကအဖိုးတို့အဖေတို့ခန်းတွေကရိုက်လို့ရတယ်ဆိုပြီးတော့သူတို့ဇက်လန်းနဲ့ကိုင်းကြီးတဲ့ဇက်ကောင်လေးတွေအတွက်နေရာလေးတွေကိုတော့ဥရောတတိယပြီးတော့သူတို